ပြီးခဲ့တဲ့အောက်တိုဘာလ23ရက်နေ့ကဖားကန့်မြို့နယ်အနမ်ဘာစခန်းက KIO တီထောင်တဲ့နှစ်ပတ်လည်နေ့ဖျော်ဖြေပွဲကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရက်သားပြည်သူတွေအများစုပါဝင်တဲ့လူ60ကျော်သေဆုံးခဲ့ပြီးကုလသမဂ္ဂနဲ့ကမ္ဘာနိုင်ငံကောင်းဆောင်တွေလူ့အခွင့်အရေးအဖွဲ့တွေပြည်ရင်းပြည်ပကတိုင်းရင်းသားအဖွဲ့အစည်းတွေအားလုံးကရှုံချကြောင်းထုတ်ပြန်ကြေညာခဲ့ကြပြီးထိခိုက်ခံစားရတဲ့ကချင်ပြည်သူတွေနဲ့တသားတည်းရှိကြောင်းပြသခဲ့ကြတာပါအမေရိကန်နိုင်ငံဝါရှင်တန်အမျိုးသားစစ်တပ်တို့ကမြန်မာအရေးနဲ့စစ်ရေးကြောင့်ရင်သူပေါမောက်ခဇက်ဂရီအပူဇာကအခုလိုမြန်မာစစ်တပ်ကအရသာပြည်သူတွေကိုလေကြောင်းတိုက်ခိုက်မှုတွေလုပ်လာတာဟာဘာအကျိုးများမှမရှိတဲ့စစ်ရေးဗျူဟာအမှားတစ်ခုဖြစ်တယ်လို့သုံးသပ်ပါတယ် So I think the targeting of the civilian populationwas a strategic mistake you know in kitchen မြန်မာစစ်တပ်ကကချင်ပြည်နယ်မှာအရသာပြည်သူတွေကိုပြစ်မှတ်ထားပြီးလေကြောင်းတိုက်ခိုက်မှုတွေလုပ်တာဟာစစ်ရေးဗျူဟာရမှားယွင်းတဲ့လုပ်ရဖြစ်ပါတယ်ဒီလိုရဲကြောင့်တိုင်းရင်းသားအဖွဲ့တွေက NUG နဲ့တော်လိုင်းအင်အားစုတွေကိုအားပေးထောက်ခံနေတာရပ်တန့်သွားမှာမဟုတ်ပါဘူး။မြန်မာစစ်တပ်ဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကိုနေပြည်တော်ကိုဖိတ်ခေါ်ပြီးငြိမ်းချမ်းရေးသဘောတူညီချက်ယူဖို့မလုံအမျိုးမျိုးပေးစည်းရုံးနေတာကျွန်တော်တို့သိထားပါဗျ။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုနယ်မြေစိုးမိုးမှုတွေကိုပိုင်အုပ်ချုပ်ခွင့်နဲ့စီးပွားရှာခွင့်တွေပေးပြီးစည်းရုံးနေတာဖြစ်ပါတယ်။နိုင်ငံတကာစီးရဲမဂ္ဂဇင်း IHS Jane's Defense Weekly ကစီးရဲလေလာသုံးသပ်သူအန်တိုနီဒေးဗစ်ကလည်းဒီလေကြောင်းတိုက်ခိုက်မှုတစ်ခုကြောင့်အာနာသိန်းဆန့်ကျင်အင်အားစုတွေကိုတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေရဲ့ထောက်ခံမှုရောကြသွားမှာမဟုတ်ဘူးလို့သုံးသပ်ပါတယ်။ဒါပေမဲ့လည်းဒီလိုမျိုးအချိန်ကိုက်လေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်လာမယ်ဆိုရင်တော့အခြေအနေကတမျိုးဖြစ်လာနိုင်တဲ့အကြောင်းနဲ့ဒီလိုလေကြောင်းတိုက်ခိုက်မှုတွေကိုဇက်တိုက်လှုပ်နိုင်မှုဆိုတာကလည်းမြန်မာစစ်တပ်မှာရှိတဲ့တိုက်လေရင်လေရင်မှုလိုအပ်တဲ့စက်ပစ္စည်းကိရိယာလက်နက်ခရမ်းနဲ့တုံးရမယ့်လောင်စာဆီလုံလောက်မှုရှိမရှိစတာအလုံးကိုထည့်စင်စားရမှာဖြစ်တယ်လို့အန်တိုနီဒေးဗစ်က RFA ကိုပြောပါတယ်။အမေရိကန်အစိုးရရဲ့ငြိမ်းချမ်းရေး Institute USIP ကမြန်မာအရေးလေလာသုံးသပ်သူ Billy Ford ကတော့လေကြောင်းတိုက်ခိုက်မှုအပြီးမှာ KIA ခေါင်းဆောင်တွေရဲ့ထုတ်ပြန်ကြေညာချက်နဲ့အခြားညီနောင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့တစိုက်တဝမ်းနဲ့ရှိကြောင်ပြောဆိုမှုတွေကိုကြည်ကျင်အားဖြင့်မြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်တိုင်းရင်းသားတပ်ဖွဲ့တွေကတော်လိုင်းအင်အားစုတွေကိုထောက်ခံမှုရော့သွားမှာမဟုတ်တဲ့အကြောင်းသုံးသပ်ပါတယ်။ I think the objective here is a broader military. ကချင်ပြည်နယ်ကတိုက်ခိုက်မှုဟာမြန်မာစစ်တပ်ကမြန်မာနိုင်ငံအလေပိုင်းနဲ့မြောက်ပိုင်းဒေသတွေမှာထိုးစစ်ဆင်တိုက်ခိုက်မှုတွေတိုးလုံးမဲ့ကျေပြန့်တဲ့စစ်ရေးရည်မှန်းချက်ရဲ့တစိုက်တစ်ပိုင်းလို့မြင်ပါတယ်။ KIA ဟာကချင်ပြည်နယ်နဲ့စကိုင်းတိုင်းကတော်လင်းအင်အားစုတွေကိုစတင်တီထောင်ကြတဲ့ကအပေးထောက်ခံနေတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်အခုလိုဦးဆုံးတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အရက်သားအစိုးရလက်ထက်မှာပြုပြင်ပြောင်းလဲလုပ်ငန်းတွေအတွက်လွတ်လပ်တဲ့အကြံပေးဖြစ်ဆောင်ရွက်ခဲ့တဲ့လီလာတုံသက်သူဖီလစ်အနာဝစ်ကမြန်မာစစ်တပ်ရဲ့ကချင်ပြည်နယ်လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာဟာစစ်ရေးမဟာဗျူဟာညီမှန်းချက်တစ်ခုအတွက်လုပ်ခဲ့တာမဟုတ်ဘဲပြည်သူလူထုကိုအကြောက်တရားနဲ့ဖိနှိပ်ဖို့ကြိုးပမ်းမှုတစ်ခုသာဖြစ်တယ်လို့ပြောပါတယ်။ The goal of the junta has always been to repress resistance by targeting civilians and seeking to instill terror. If you remember in the early months after the coup, မြန်မာစစ်တပ်ကရပ်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာဟာတော်လိုင်းလှုပ်ရှားမှုကိုအကြောက်တရားနဲ့ဖိနှိပ်ဖို့ရည်ရွယ်တာဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြည်သူလူထုလမ်းမပေါ်ထွက်ဆန္ဒပြကြတဲ့အစောပိုင်းကာလမှာဆန္ဒပြသူတွေရဲ့ဥကောင်းကိုချိန်ရွယ်ပစ်ခတ်ဖို့စစ်ကောင်းဆောင်ကအမိန့်ပေးထားတယ်လို့လည်းထုတ်ပြန်ခဲ့ပူးပါတယ်။အခုလည်းအဲ့ဒီသဘောပါပဲ။ချိန်ထဲမှာပဲမြန်မာစစ်တပ်ဟာသူတို့ထိန်းချုပ်ထားနိုင်တဲ့နယ်မြေတွေဆုံးရှုံးနေတဲ့အတွက်စောင့်တီးရမရဖြစ်ပြီးအခုလိုတိုက်ခိုက်မှုလုပ်ခဲ့တာလို့ထင်ပါတယ်ဒီလေကြောင်းတိုက်ခိုက်မှုတွေကြောင့် KIA နဲ့အခြားတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေရဲ့တော်လိုင်းအင်အားစုတွေအပေါ်အားပေးထောက်ခံမှုတွေရော့ကျသွားမှာမဟုတ်ပါဘူးရပ်သားပြည်သူတွေရဲ့ထိခိုက်သေးချေပျက်စီးမှုတွေတိုးလာတာပဲရှိပါလိမ့်မယ်မြန်မာစစ်တပ်ဟာ KIA ရဲ့အခြေစိုက်စခန်းနေနဲ့ KIA တပ်တွေအုံပြုနေတဲ့လန်ဒရာအခြေခံအစအဦးတွေကိုပြစ်မှတ်ထားတိုက်ခိုက်လာနိုင်တဲ့အပြင် KIA ထိန်းချုပ်တဲ့နယ်မြေတွေမှာစစ်ဘေးဒုက္ခသည်တွေတိုးလာပြီး KIA KIO အဖွဲ့ပေါ်ဝင်တော့ဝင်ပိုးဖြစ်လာဖို့ရွယ်ချက်နဲ့ကချင်ရပ်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေလှုပ်လာနိုင်တဲ့အကြောင်းဒီလိုအဖက်ဖက်ကပြားပြတာကိုမခံနိုင်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့စစ်တပ်နဲ့အပြစ်ရသဘောတူညီချက်ယူရမှာဖြစ်တယ်လို့သူကသုံးသပ်ပါတယ်မြန်မာစစ်တပ်ဟာခုချိန်မှာအကြဆုံးများပြီးထိန်းချုပ်နယ်မြေတွေလည်းဆုံးရှုံးနေတဲ့အကြောင်းနိုင်ငံအနှံ့ပြည်နယ်တိုင်းအားလုံးနှိပါးမှာစစ်မျက်နှာတွေဖွင့်ထားတဲ့အတွက်ရှိတဲ့မြေပြင်တပ်တွေကိုတနေရာပြီးတနေရာရွှေ့ပြောင်းနေရာချထားနေရတဲ့အကြောင်းဒေသတစ်ခုကိုစစ်အေးရထိန်းချုပ်ထားနိုင်တဲ့အခြေအနေမရှိတော့ပဲလေကြောင်းတိုက်ခိုက်မှုတွေကိုပဲအားပြုလာနေရတဲ့အကြောင်းနဲ့အခုပွင့်လင်းရာသီမှာထိုးစစ်ဆင်တိုက်ခိုက်မှုတွေပိုများလာနိုင်တဲ့အကြောင်းနိုင်ငံတကာကြွမ်းကျင်သူတွေကသုံးသပ်ပြောကြားခဲ့ပါတယ်ခင်ဗျာ
General Jagam Yamama, Didrango, American and Washington DC Muro, RFA Yonjokani, Tolwinger after Paris.